ဖေကုတ်ကကြားဖြန့် online လင်းလင်းကနေအများဆုံးထွက်သွားဖို့ PGF ကလိုက်ပြောနေပါတယ်။ဒီပြည်နယ်မြောက်ဒေသတွေကရွှေကုတ်ကမှာရှိတဲ့ online လင်းလင်းကနေရောင်းစမှုလုပ်ငန်းတွေလုပ်နေတဲ့ကြားဖြန့် online လင်းလင်းကနေထွက်ခွာပြီးတော့မေလ15ရက်နေ့ကလည်းကြားဆောင်တဲ့ PGF ကလိုက်လံနှိုးဆော်ပါတယ်။ poster တွေကတ်တာလုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီလုပ်ငန်းတွေလုပ်နေတာဟာကရင်ပြည်နယ်အစိုးရအဆက်ဆက်နဲ့နေကြားဆောင်တွေ့တွေကသိရှိပြီးသားဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ကရင်ပြည်နယ်မြောက်ဒေသတွေမှာရှိတဲ့ online လင်းလင်းကနေရောင်းစမှုလုပ်ငန်းတွေလုပ်တဲ့ရွှေကုတ်ကမြို့ကလိန်လေလောက်ကင်သူတွေထွက်ခွာကြဖို့နေကြဆောင်တဲ့ BGF ကမေလ15ရက်နေ့ကအတန်းချက်ဆက်မှတွေနဲ့လိုက်လံနှိုးဆော်နေပါတယ်။ပိုစတာကတ်တာတွေလုပ်နေတယ်လို့နေဆက်ဒေသမှတူတူကပြောပါတယ်။သူတို့ပြန်ကြဖို့ဆိုပြီးစားတဲ့လိုက်ကန်နေတယ်ပိုစတာကြီးကြီးတွေလည်းကတ်တယ်မိုက်တွေလည်းလိုက်អော်တယ်အဓိကလုံခြုံရေးယူပြတာက BGF တွေလေ BGF ကဘယ်လိုပြန်ပို့မလဲဒီတရုတ်တွေကတရားမဝင်နေရဝင်လာကြတာဒီတော့သူတို့ကိုဘယ်လိုပြန်ပို့မလဲဆိုတော့ကြည့်ရမယ်လို့နေထိုင်သူတို့ကပြောပါတယ်ရွှေကုတ်ကမြို့သစ်စီမံကိန်းကို2019ခုနှစ်ကစတင်တည်ထောင်ခဲ့တဲ့ဘူမူကြီးစောချစ်သူဦးဆောင်တဲ့နေကြဆောင်တဲ့ဖွဲ့နယ်ဟောင်ကောင်မှာမှတ်ပုံနေထားတဲ့တရုတ်ကုမ္ပဏီရာထိုင်နိုင်ငံတကာအုပ်စုကပူးပေါင်းလုပ်ဆောင်နေကြတာဖြစ်ပါတယ်။ဒီစီမံကိန်းစပြီးနောက်2018ခုနှစ်မှာတရုတ်လူမျိုးများပြန်ဝင်ရောက်လာပါတယ်။အဆောင်တစ်ခုကိုဆောက်လုပ်တာတွေစတင်ခဲ့ပါတယ်။အခုဆိုရင်အဆောင်အုံတွေတော်များများရှိပြီးတရုတ်စာပါတဲ့ဆိုင်တွေအများပြားရှိလာပါတယ်။ဒီအတွက်ဒီနေရာကို China Town တရုတ်မျိုးဖြစ်လူသိများလာတာဖြစ်ပါတယ်။အဲဒီနောက်ဒီနေရာမှာ online လေးလည်းကိုင်းနေလူကုန်မှုကိုင်းနေရဲ့ရောက်စွမှုတွေအခြေချလောက်ကိုင်းလာတယ်လို့နိုင်ငံတကာကဝေဖန်လာပါတယ်။ဒါတွေကမြန်မာပြည်မှာအစိုးရအဆက်ဆက်ကသိရှိနေတာဖြစ်ပြီးဘာကြောင့်ကြီးထွားလာလဲဆိုတာလဲဒါဟာစိတ်ဝင်စားစရာပဲလို့ဒေတာခန်တွေကပြောပါတယ်။အစိုးရအဆက်ဆက်ကလူတွေကုန်သည့်တယ် BGF တွေဝန်ထမ်းတွေအားလုံးကဒီမှာရှိတဲ့တရုတ်တွေကုန်လို့ဒီလုပ်ငန်းတွေလို့အကုန်လုံးလုံခြုံရေးတာဝန်ယူပေးထားတယ်အပေါ်ပိုင်းရောအောက်ပိုင်းရောအကုန်သိတယ်ဒီလုပ်ငန်းကိုတည်တည်ကြည်နဲ့အခွင့်ပြုပေးထားတာလို့ပြောပါတယ်နိုင်ငံပေါင်း30ကျော်လောက်ကလူတွေဟာအဲ့ဒီ online လေကမ်းတွေရောင်းစားခံရတာနှိပ်စက်ညှိပတ်ခံရတာအစရှိတဲ့အချက်လက်တွေမှတ်တမ်းတွေကိုနိုင်ငံတကာအစိုးရအနေနဲ့နိုင်ငံတကာသတင်းတွေမှာခက်ဆိတ်ဆိတ်ထုတ်ဖော်လာတာတွေ့ရပါတယ် Indonesia BNN Yugra အစရှိတဲ့နိုင်ငံသားတွေကိုလည်းသူတို့အစိုးရတွေကအဲ့ဒီနေရာကနေကယ်ထုတ်တာလုပ်ခဲ့ပါတယ်နောက်ထပ်လည်းရောင်းစားခံရသူတွေရှိနေသေးတယ်လို့နိုင်ငံကဆိုရတယ်ကဆိုပါတယ်တရုတ်နိုင်ငံကလိုရှိနေတဲ့သူတွေထိုင်းနိုင်ငံကလိုရှိနေတဲ့သူတွေဟာအဲ့ဒီလိန်လေခိုင်းနေမှာရှိနေတဲ့အတွက်တရုတ်ထိုင်းနဲ့အမေရိကန်တို့ကလည်းအဲ့ဒီနေရာကိုအာရုံစိုက်လာပါတယ်ဒီနေရာကိုမြင်ငါရမ်းပေးတာ online လေခိုင်းနေလုံနေတဲ့အဆောင်တွေကိုလုံခြုံရေးယူပေးတာတွေနေကြားဆောင်တဲ့ BGF ကလှုပ်ဆောင်ပေးနေပြီလာစင်ဘက်ငွေတန်းတဲ့ချေဝင်ငွေရနေတယ်လို့နေကြားဆောင်တက်တာဝန်ရှိသူတချို့ထံကသိရပါတယ်ထိုင်းမြန်မာနယ်စပ်မှာရှိတဲ့အဲ့ဒီရွှေကုတ်ကုမျိုးတစ်ထဲက online လေခိုင်းနေကိုထိုင်းတရုတ်နဲ့ American ပါဝင်နိုင်ငံတကာကထိရောက်စွာအရေးယူနိုင်တယ်ဖီအားပေးမှုတွေဖြစ်လာပြီးနောက် online လင်ငန်းခိုင်းတွေရာဇဝတ်ခိုင်းတွေကိုလက်နက်ကင်အင်အားနဲ့စောင့်ချက်ပေးနေတဲ့ BGF ကတရားမဝင်နိုင်ငံသားတွေ6လအတွင်းဖောက်ခွာဖို့ဆိုပြီးမေလ3ရက်နေ့ကစတင်ပြီးတော့သတိပေးလာတာဖြစ်ပါတယ်အခုတော့ poster တွေပါကတ်လာပြီလို့ဆိုပါတယ်မကြာသေးခင် ABLA ကမြောက်ပြည်မြို့မှာတိုက်ပွဲတွေဖြစ်ပွားပြီးရွှေကုတ်ကုမြို့တကလုံးစားလုပ်ငန်းတွေကိုအကောက်အွက်ပေးထားတဲ့လက်ချောင်းဆောင်တက်ကဖီအားပေးခံရပါတယ်ငွေလင်းလုပ်ငန်းမှာအဓိကပါဝင်သူတွေထဲမှာကရင်ပြည်နယ်နဲ့ကြားဆောင်တက် BGF ခေါင်းဆောင်3ဦးပါဝင်တယ်လို့ American ကဆိုပါတယ်။ဘုံမူကြီးစောက်ချစ်သူနဲ့ဘုံမူတင်ဝင်ဘုံမူတုံတို့ဖွဲ့က online လေးနဲ့ကကြားဖြတ်လုပ်ငန်းတွေအတွက်လက်ခံနေရာချပေးတာ၊လုံခြုံရေးကောက်ွယ်ပေးထားတာ၊တခြားကူညီတွေလှုပ်ဆောင်နေပြီးမြောက်ပြည်မြို့နယ်ရွှေဘိုကူမြို့က online လေးနဲ့ကကြားဖြတ်စင်တာတွေကိုလုံခြုံဆောင်ရွက်နေတယ်လို့ USIP ကဆိုပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်တန်တွဲမြို့ပေါ်ကလူ2000နီးပါးထွက်ပြေးလာတယ်လို့သိရပါတယ်။ရခိုင်ပြည်နယ်တန်တွဲမြို့နယ်မြောက်ဘက်တထေးချောင်းရေအားလျက်စစ်စင်မကိန်းဤမှာရှိတဲ့လင်းစီနယ်ပြင်ရောင်းကြီးရွာတွေမှာနှစ်ဖက်တိုက်ပွဲတွေဘုံကျဲတိုက်ခိုက်မှုတွေကြောင့်ဒေသခံတို့ထိခိုက်ဒဏ်ရာရတယ်ဆိုပါတယ်။အဲ့ဒီနောက်တိုက်ပွဲတွေဖြစ်ပြီးနောက်ဒေသခံ2000နီးပါးဟာတန်တွဲမြို့ပေါ်ထွက်ပြေးတင်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။နှစ်ဖက်တိုက်ပွဲတွေဟာမေလ15ရက်နေ့ကစပြီးပြင်းထန်လာတာဖြစ်ပါတယ်။ဒါကြောင့်ဒေသခံတွေတန်တွဲမြို့ပေါ်ထွက်ပြေးနေရတယ်လို့ရွာကန်တို့ကပြောပါတယ်။လက်ရှိမှာတက်ကအေအေရှိတယ်လို့ထင်တဲ့နေရာတွေကိုပြစ်နေတာလေချောင်းကလည်းပြစ်တယ်လက်နက်ကြီးတွေလည်းပြစ်တယ်အဲ့ဒီပြစ်တဲ့လက်နက်ကြီးတွေကပြင်ရောင်းရွာပက်လေကိုကြာနေတယ်လင်းစီကတော်များပြင်ရောင်းကိုစုံနေရတယ်အေတပ်ဖွဲ့တွေကလည်းပြစ်တယ်အဲ့ဒီပြစ်တဲ့လက်နက်ကြီးတွေကလည်းကြာတယ်နောက်ထပ်လူတော်များကတော့မြို့ကိုရောက်သွားပြီအခုလင်းစီကလူတော်လောက်နဲ့ပြင်ရောင်းကလူတော်လောက်ကမြို့ဘက်ရောက်သွားပါပြီလက်ရှိအချိန်ဒီမှာတော့ကျွန်တော်တို့ပြောနေတာကအေအေနဲ့ဆက်စပ်မှုမရှိပါဘူးဆိုပြီးလင်းသီရွာခံတို့ကပြောပါလေလင်းသီရွာကဒေသခံ1500ခန်းနဲ့ပြင်ရောရွာကဒေသခံ900ခန်းဟာမေလ16ရက်နေ့မှာတန်တော်မြို့ပေါ်ကိုတိမ်းချောင်ထွက်ပြေးသွားပါလေဒါမဲ့တက်ကအေတဖုံနဲ့ပုံပေါ်မှာစစ်စစ်မြင်းမြန်ပြီးမှမြို့ထဲဝင်ခွင့်ပြုတယ်လို့သိရပါတယ်အဲ့ဒီရွာမှာတိုက်ပွဲဖြစ်တာမရှိဘူးလို့တော့ဆိုပါတယ်လင်းသီရွာကတရဦးနာမှာနှစ်ဖက်တိုက်ပွဲတစ်ခုလည်းဖြစ်ခဲ့တယ်လို့သိရပါတယ်တိုက်ပွဲတချို့ကြောင့်လက်နက်ကြီးနဲ့ပစ်ခတ်တယ်လို့ဒေသခံမရှိတော့တဲ့လင်းသီရွာထဲမှာလည်းလက်နက်ကြီးကြီးတွေကြောက်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ ABLA ကစပြီးတန်တော်မြို့နယ်အတွင်းမှာတက်တဲ့အေအေကြတိုက်ပွဲတွေပြင်းထန်နေလို့ဒေသခံ1000ကျော်ထွက်ပြေးတင်းရှောင်နေရပါတယ်လက်ရှိအချိန်ဒီမှာအေအေကလည်း
ရခိုင်ပြည်နယ်မှာစီးရဲစီမံကိန်းတွေကိုအစောတလင်အကောင်ထင်ဖော်နေပါတယ်။နှစ်ဖက်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေလို့တဲ့ထိခိုက်ဒဏ်ရာရကြာဆုံးသူများပြားနေတယ်လို့သိရပါတယ်။ဒါပြင်ရခိုင်ပြည်နယ်တန်တွဲမြို့နယ်ရွှေလေတက်နယ်မှာလည်းတနက်အေကြာမီလာ19ရက်နေ့နဲ့ပိုင်းကနေနေ့လယ်ပိုင်းထိတိုက်ပွဲပြင်းထန်စွာဖြစ်နေတယ်လို့သိရပါတယ်။တိုက်ပွဲကြောင့်ဖုံးလိုင်းတွေလည်းပြတ်တော
ြတ်နေပြီးတော့ဖုန်းလိုင်းအနေနဲ့ minded မျိုးထဲသာ line မိတယ်လို့လည်းသိရပါတယ်။တန်တော်မြင့်နယ်တွင် AA နဲ့တက်တူဟာခုနှစ် AB လ13ရက်နေ့ကစတင်ပြီးရွှေလေတိုက်နယ်တွင်တိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့တယ်လို့သိရပါတယ်။ထိုင်းရောက်မြန်မာတွေရဲ့ကိုရေးစီဝါအချက်လက်တွေစတင်ကောက်ယူနေတယ်လို့သိရပါတယ်။ထိုင်းချက်ချင်းနေဖွင့်နယ်ထိုင်းကျန်းမာရေးဝန်ကြီးဌာနယောဂထင်းချုံရေးဌာနတို့ဟာထိုင်းနိုင်ငံအနောက်ပိုင်းကခရိုင်ချွတ်မှာထိုင်းရောက်မြန်မာနိုင်ငံသားတွေနဲ့နိုင်ငံမဲ့ဖြစ်နေသူတွေကို biometric လို့ခေါ်တဲ့ဇီဝဆိုင်ရာကိုရေးချက်လက်တွေကောက်ခံနေတာအောင်မြင်နေပြီးတခြားခရိုင်တွေကိုတိုးချဲ့သွားဖို့ရှိတယ်လို့ထိုင်းအစိုးရကကြေညာထားပါတယ်။ဒီစီစဉ်ရထိုင်းနိုင်ငံမှာအထောက်အထားမရှိဘဲနေထိုင်တဲ့မြန်မာနိုင်ငံသားတွေစေကန်းလာပြတဲ့အခါနဲ့ဒုက္ခသည်စခန်းတွေမှာခိုလုံနေသူတွေကာကွယ်ဆေးထိုးနှံပေးတဲ့အခါမှာမျက်နှာပုံစံမျက်လုံးတွေကိုကွန်ပျူတာနဲ့စကန်ဖတ်ပြီးကနစသုံးလုံးမှာလည်းမှတ်ပုံနဲ့နံပါတ်ထုတ်ပေးလိုက်တာဖြစ်ပါတယ်။ဒီစီစဉ်ကိုမြန်မာနိုင်ငံသားတွေအများဆုံးရှိတဲ့ထိုင်းနိုင်ငံအနောက်ပိုင်းကတက်ခရိုင်စမိတ်စခွန်နဲ့ပရာချုတ်ကေခန်ခရိုင်သုံးခုမှာပထမဆုံးစတဲ့ကောင်ထယ်ဖော်နေပါတယ်။ဒီစီစဉ်နောက်ထိုင်းနိုင်ငံမှာထောက်ထားမဲ့နေထိုင်သူတွေကို HPV ခေါ်ရေယုံယောဂါနဲ့ COVID-19 ဗိုင်းရပ်ကာကွယ်ဆေးတွေထိုးနှံတဲ့နေရာမှာထိရောက်အသုံးချနိုင်ခဲ့တယ်လို့ထိုင်းဆိုရကကြေညာပါတယ်။လူတို့ကိုကာကွယ်ဆေးနှစ်ကြိမ်တမမဟုတ်သုံးကြိမ်ထိုးပေးရပါတယ်။ဒါကြောင့်မို့ဘသူကပထမနဲ့ဒုတိယကြိမ်ကာကွယ်ဆေးတွေထိုးခံပြီးပြီလဲဆိုတာသိရဖို့လိုပါတယ်။ဒီစီစဉ်ကိုအကောင့်ထဲပေါ်နေတဲ့အခါမှာအများကြီးဆောင်ရွက်နိုင်ခဲ့တယ်လို့ထိုင်းပြည်ညာဌာနညွှန်ကြားမှုကပြောပါရယ်ဒီအစီအစဉ်မှာအနည်းဆုံးလူတသန်းလုံးရဲ့မျက်နှာပုံစံမျက်လုံးတွေကွန်ပျူတာနဲ့စကန်ဖတ်ပြီးသိမ်းဆည်းထားဖို့ရည်ရွယ်ပါတယ်ထိုင်းနိုင်ငံမှာပုံကိုရေလွတ်လပ်ခွင့်ကိုရေးအချက်လက်လုံးချုပ်မှုကိုအမခန့်ချက်ပေးတဲ့ဥပဒေတရားရှိပေမဲ့နိုင်ငံရေးခြေအနေကိုမူတည်ပြီးပြောင်းလဲနေတဲ့အတွက်ဒီဇီဝအချက်လက်တွေကိုတလွဲအသုံးပြုလာမှလည်းစိုးရိမ်နေကြပါတယ်မြန်မာနိုင်ငံမှာလက်ရှိအချိန်မှာနိုင်ငံရေးကြောင့်ထွက်ပြေးလာတဲ့ထိခိုက်အလွယ်ဆုံးလူအုပ်စုကိုဇီဝအချက်လက်တွေကောက်ယူပြီးဘသူတွေကိုအသုံးပြုခွင့်ပေးမှလဲဆိုတာကိုလည်းမေးခွန်းထုတ်နေပါတယ်အင်တာနက်လွတ်လပ်ခွင့်အတွက်ဆောင်ရွက်နေတဲ့မြန်မာအင်တာနက် project ဖွဲ့ကပြောခွင့်ရသူတို့ကတော့ထိုင်းနိုင်ငံရောက်နေတဲ့မြန်မာနိုင်ငံသားတွေတနိုင်ငံလုံးတိုင်းတာနဲ့ကိုရေးချက်လက်တွေကောက်ခံပြီးတကယ်လို့မြန်မာဘက်ကိုလွှဲပြောင်းပေးသွားရင်ဘယ်လိုလုပ်မလဲလို့စိုးရိမ်နေပါတယ်လက်ရှိမြန်မာဘက်မှာလည်းမှတ်ပုံတွေကိုကွန်ပျူတာနဲ့ဖတ်ရှုစစ်ဆေးနိုင်မယ်စမတ်ကပ်ပြောင်းလဲနေပြီးနိုင်ငံသားတွေရဲ့ဇီဝအချက်လက်ကောက်ယူနေပါတယ်ဒါကြောင့်ထိုင်းမြန်မာနှစ်နိုင်ငံနယ်စပ်ဖြတ်ကျော်ပူးပေါင်းဆောင်ရွက်တဲ့နေရာမှာဒီအချက်လက်တွေဟာမြန်မာပြည်ချောင်းကိုပို့နိုင်မှာကိုစိုးရိမ်နေတယ်လို့ဆိုပါတယ်ဒါမဲ့ဒီစီဇန်ကိုအဓိကတောင်းယူထားတဲ့ထိုင်းချက်ချင်းဒီဖွဲ့ကတော့ခုလိုမြန်မာနိုင်ငံသားတွေဆီကကောက်ယူထားတဲ့ဇီဝအချက်လက်တွေကိုနှစ်နိုင်ငံပူးပေါင်းဆောင်ရွက်တဲ့စီမံကိန်းတွေမှာအသုံးပြုခွင့်ပေးမှာမဟုတ်ဘူးလို့ဆိုပါတယ်။ဒါမဲ့မြန်မာနိုင်ငံသားတွေဟာလက်ရှိအချိန်ဒီမှာထိုင်းနိုင်ငံမှာခိုလုံနေထိုင်ခွင့်နေထိုင်နေရတဲ့အတွက်ကြောင့်ထိုင်းဆိုရကစီမံတဲ့အတိုင်းပဲဆောင်ရွက်ရမှာဖြစ်ပါတယ်။နောက်ပြီးတော့တကယ်လို့အစိုးရအဖွဲ့တွေနဲ့လူသားချင်းစာနာမှုဆိုင်ရာကွန်ညီပေးအဖွဲ့တွေကသာစုံစမ်းလိုက်ရင်တော့မြန်မာနိုင်ငံကတူတရားဟာဒီစနစ်ထဲမှာပတ်မပဆိုတာရဲ့ကနန်းစလုံးလုံး ID နံပါတ်ထုတ်ပေးထားသလားဆိုတာရဲ့ကိုတော့ချက်ချင်းဒီဖွဲ့ကအတည်ပြုခွင့်ပေးမယ်လို့ဆိုပါတယ်